အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G6 သင်ရိုးအခန်း9ရဲ့ lesson-18 ပဲဖြစ်ပါတယ်ဆရာတို့ပုံစံနံပါတ်5ကိုဆက်လက်လေ့လာလိုက်ရအောင်ပါပုံစံနံပါတ်5မှာ u equal 1 v equal 3 w equal 2ဖြစ်လျင်အောက်ပါတို့ဤတန်ဖိုးအသီးသီးကိုရှာပါလို့ပြောထားပါတယ်နံပါတ်ကကြီး 2u plus 5vw လို့ပေးထားပါတယ် u ကိုတွေ့ရင်1စားသွင်းပါမယ် v ကိုတွေ့ရင်3စားသွင်းပါမယ် w ကိုတွေ့ရင်2စားသွင်းပါမယ်2နဲ့ u နဲ့မြောက်ချင်းဖြစ်သည့်အတွက်2 into 1 plus ပါ5 into 3 into 2ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်2 plus ပါ3နဲ့လီ6ပါ6 5လီ30 30ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးသည်32ပဲဖြစ်ပါတယ်နံပါတ်ခါခွေ 10u plus 10v plus 10w လို့ပေးထားပါတယ်10 into 1ပဲဖြစ်ပါတယ် plus ပါ10 into 3ပဲဖြစ်ပါတယ် plus ပါ10 into 2ပါဆက်လက်ဖြည့်ရှင်းပေးပါမယ်10 plus 30 plus 20ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးသည်60ပဲဖြစ်ပါတယ်နံပါတ်ကငယ် 2u into v plus w လို့ပေးထားပါတယ်2 into 1ပဲဖြစ်ပါတယ် v တန်ဖိုးသည်3ပါလက္ခဏာက plus ပါ w တန်ဖိုးသည်2ပါဆက်လက်ဖြည့်ရှင်းပေးပါမယ်2 into 5ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးကိုပြောပါဆိုရင်10ပဲဖြစ်ပါတယ်နံပါတ်ကကြီး u square v square w square လို့ပေးထားပါတယ် u square တန်ဖိုးသည်1 square ပါ3 square into 2 square ပဲဖြစ်ပါတယ်1ဒီဘယ်နှထက်ပဲဒီနေ1မှာ1 into 9 into 4ပဲဖြစ်ပါတယ်6လေးလီ36ပါရရှိလာသောတန်ဖိုးသည်36ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ